now ခေါင်းစဉ်တစ်ခုကတော့ပြည်ကြီးပုံတွေ plain figures တွေဖြစ်တယ်เนาะပြည်ကြီးပုံဆိုတော့ဒုပုံတစ်ချက်อ่ะဆိုလို့ရှိရင်เนี่ยပြည်ကြီးမျက်နှာပြင်เนี่ยဖွဲ့စည်းထားတာပါတဲ့เนาะဒုပုံတစ်ချက်อ่ะပြည်ကြီးမျက်နှာပြင်เนี่ยဖွဲ့စည်းထားゾခု暹မတို့ဒီมาซ้อๆตรงอ่ะเลล่าแก่เดเลแม่นาดุอ่ะดุปုံป่ะဒီดุปုံอ่ะดาပြည်ကြီးပြည်ကြီးမျက်နှာပြင်เนี่ยဖွဲ့စည်းထားတာဖြစ်တယ် now ดาဒီดุปုံอ่ะแลပြည်ကြီးမျက်နှာပြင်เนี่ยဖွဲ့စည်းထားတယ်เนาะ ဒီဘုံကြတော့ဒါပြင်ญีမျက်နှာပြင်ပေါ့ဒါပြင်ญีမဟုတ်ဘူးเนาะအဲတချို့ကပြင်ญี ਨੇ ပြင်ญีမဟုတ်တာရေ ਨੇ ရောထွေးနေတယ်တချို့ကြလည်းအကုန်ပြင်ญีမျက်နှာပြင်တွေကြည်ပြဖွဲ့စည်းထားတာဖြစ်တယ်เนาะအဲ့တော့အခုဆိုလို့ရှိရင်ညီညာပြန်ပြ ्यू နေတယ်မျက်နှာပြင်ရှိတဲ့ပြင်ญีမျက်နှာပြင်ဒီဘုံမှာဆွဲထားတဲ့ပုံကြီးဟာတဲ့ပြင်ญีပုံကြီးတဲ့เนาะညီညာပြန်ပြ ्यू တဲ့မျက်နှာပြင်ရှိတဲ့ ပညာဆိုတော့ဒီဘယ်နေရာမှာသိုးပတ်သပွဲပဲဖြစ်ဖြစ်စ áo ပဲဖြစ်ဖြစ်စ áo ပဲဖြစ်ပေါ့ညီညာပြန်ပြည့်တဲ့မျက်နှာပြင်မှာတအားလိုတူမျိုးပုံနေဆွဲလိုက်ပြီဆိုရင်အဲ့ဒီပုံနေဟာပြည်ကြီးပုံနေပေါ့ကချင်းနဲ့ညှက်လိုက်ရှေ့ပြပြအချက်ကလေးရမယ်အဲ့ဒါတွေဒီပြည်ကြီးပုံနေကြီးပဲဖြစ်တယ်နော် ပြင်းကြီးပုံနေတဲမှာဘာတွေပါလဲဆိုရင်ပုံစံမျိုးစုံအကျုံးဝင်တယ်ဟဲ့လားပုံစံမျိုးစုံအကျုံးဝင်တယ်သောဒါဆိုရင်ဘာလဲထောက်မှန်စတုကံပြပြချက်ကလေးနော်ဒါထောက်မှန်စတုကံဒါနဲ့မရောဘူးနော်ဒါလေးကထောက်မှန်စုကံဒုံအတုံကြီးဒီမှာအแทမလေဝင်နိုင်တဲ့အခေါန့်ပေါက်ပါတယ်ဒါထောက်မှန်စုကံတော့အခုကပြင်းကြီးဆိုတာပြပြချက်တီဖြစ်တယ်ထောက်မှန်စတုကံ ရှိမဲเนาะသူကမြင်းပိုင်း၄ခုနဲ့ပေါက်ခတ်ထားတယ်။အတခွနှစ်ခုသုံးခုလေးခုမြင်းပိုင်း၄ခုနဲ့ပေါက်ခတ်ထားတယ်เนาะ။အဲ့ဒီပင်းကြီးပုံတွေထဲမှာမှာเนาะပင်းကြီးပုံမျိုးမျိုးမှာမှာစတုကံဒီအကြောင်းကိုလေ့လာမှာဒီပုံတွေအားလုံးဟာစတုကံဒီကြီးပဲဖြစ်တယ်เนาะစတုကံမျိုးရွယ်ဝင်နေပေါ့။ သူရအောင်ဟာအနာ၄ခုနဲ့ပေါင်ခတ်ထားတာဖြစ်တယ်အကုန်လုံးပုံသားမတူတာအနာတွေအားလုံးက၄ခုပဲအားကြောင့်မလို့သူတို့ကိုစတုကံလို့ခေါ်တယ်အနာလေးနားပါလို့เนาะအဲ့ဒီမှာမှာမျက်နှာချင်းဆိုင်အနာတွေပဲတူရင်ဒီစတုကံဒီတောက်မှန်စတုကံအနာအားလုံးတူရင်ဒီစတုကံဒီစတုရံကိုးပွင့်နာမည်လေးတွေပေါ်လာတာပေါ့နောက်ဒါကြတော့မျက်နှာချင်းဆိုင်အနာတွေပြိုင်နေတယ်ဆိုရင်ဒါအဲ့နဲ့ပြိုင်စတုကံ เนาะน้อဒီပုံကြတော့မျက်နှာချင်းဆိုင်အနားတစ်စုံကပြိုင်ပြီးတော့ကြံမျက်နှာချင်းဆိုင်အနားတစ်စုံကမပြိုင်ဘူးအဲ့လိုပုံမျိုးကို trapezium လို့ခေါ်တယ်เนาะเนาะစတုဂံတစ်ခုကတော့စွန်ပုံစွန်ပုံဆိုတော့အနားတွေကเนาะချွတ်ဂျွတ်လေးတွေပေါ့เนาะเนาะဒီအပေါနှနာညီမဲအောက်နှနာညီမဲသူတို့လေးနားသလုံးညီစရာမလိုဘူး ara simple เนาะ now rhombus rhombus จ้ะတော့สွန်ปုံเนี่ยខတ်សិនសិនមិបើកွာលេសវិញសွန်ปုံはဒီអពរណណ្ណាញីတယ်អោកកាណណ្ណាញីတယ်អពរណណ្ណាណណ្ណាតុពីរអោកកាណណ្ណាឈីលឈីលលុយវិញឡဲយាတယ်តើសွန်ปုံはเนาะ rhombus จ้ะတော့ဒီអណាលេណាខាងលំはញីអាច ညအမယ်ဒါပေမဲ့လို့စတူရ ्याने ရွန်ပတ်စ်ကအနာလေးနာပါရာချင်းတူတယ်အနာလေးနာသလုံးညှီရာချင်းတူတယ်ဘာကွာလဲ။ तूआ ဓောက်နေရဓောက်မှန်ကြတယ်။ तूआ ဓောက်နေရကဓောက်မှန်မကြဘူး။နော်။နော်။မျက်နှချင်းဆိုင်အနာတွေက तू လဲပြိုင်နေ။စတူရ ्या လဲမျက်နှချင်းဆိုင်အနာတွေပြိုင်နေတယ်။ तूआ গাঁও နေရ60ဒီဂရီဓောက်မှန်ကြပြီးတော့ရွန်ပတ်စ်ကတော့ဓောက်မှန်မကြဘူး။60ဒီဂရီမရှိဘူးဒါပဲကွာတယ်နော်။ อะราสตุคันนี่ဖြစ်ပါတယ်နောက်ကောင်းเสียอะ बहु กันโพลีกอนလို့ခေါ်တယ် बहु กันကကြာတော့အနည်းဆုံးမြင်ပိုင်း3ခုနဲ့ပေါင်းခတ်ထားတယ်เนาะစစောင်းတော့လေ့လာတယ်စตุကကအလုံးမြင်ပိုင်း4ခုနဲ့ပေါင်းခတ်ထားအခုဒီ बहु ကာကြာတော့အနည်းဆုံးအနာ3ခုနဲ့ပေါင်းခတ်ထားတဲ့ပုံនេះဖြစ်ပြီးတော့4ခုနဲ့ပေါင်းခတ်ထားတာလဲ ပါတယ်၅ခု6ခု7ခု8ခုအစရှိတဖြစ်အနာအရေအတွက်အမျိုးမျိုးနဲ့ပေါင်ခတ်ထားတဲ့ပုံတွေကိုခြုံပြီးတော့ဗဟုကံလို့ခေါ်ဆိုတာဖြစ်တယ်เนาะအဲ့ဒီမှာမှာဒီဗဟုကံနေပုံတွေမှာဒီမှာကြည့်လိုက်လည်းဆိုလို့ရှိရင်အကုန်ဗဟုကံကြီးပဲเนาะအဲ့မှာအနာ3ခုနဲ့ပေါင်ခတ်ပြီးဆိုရင်သူ့ရဲ့ကိုဘိုင်ညာမြရာတရိကံဖြစ်သွားတယ်အနာ4ခုနဲ့ပေါင်ခတ်တာအနာညီညီမညီညီအနာ4ခုနဲ့ပိတ်ထားပြီးပေါင်ခတ်ပြီးဆိုရင်သူဒီ ဆတုကံဖြစ်သွာ rounded, းတယ်เนาะ now အနာ9ခ like ုဆိုလ like ို့ရှိရင်ပြင်စကံเนาะအနာ9ခုကမညီလဲရငါးခုပိတ်သွားရင်ပေါခတ်ထားပြီဆိုရင်ဒါပြင်စကံအနာ6ခုနဲ့ပေါခတ်ထားတဲ့ဗဟုကံဒီဒါဆတ်တကံအနာ7ခုနဲ့ပေါခတ်ထားတဲ့ဗဟုကံဒီအဋ္ဌကံဖြစ်တယ်เนาะဒါတရိကံဆတုကံသူကကိုးပိုင်ညံမယ်လေးရရှိပြင်မဲ့သူတို့အားလုံးကိုခြုံပြီးတော့ဗဟုကံလို့ခေါ်ဆိုတာဖြစ်တယ်เนาะဗဟုကံမျိုးအလွယ်ဝင်နေဖြစ်ကြတယ် အဲ့ဒီမာမာဒီဘေးကပေါင်ခတ်ထားတဲ့နေရာလေးတွေကိုအနာ၄လို့ခေါ်တယ်ဒီအနာနှစ်ခုစုံတဲ့ချွန်ချွန်လေးို့တော့ဘာလို့ခေါ်လဲဆိုလို့ရှင်ထိတ်စွတ်မှတ်လို့လဲခေါ်တယ် down လို့လဲခေါ်တယ်နော်ထိတ်စွတ်မှတ်လို့လဲခေါ်တယ်ဒါလေးတွေ down လို့လဲခေါ်တယ်ဆိုတော့တုရိကာမာဆိုရင်အနာ၃နားရှိပြီးတော့ထိတ်စွတ်မှတ်တနည်းအားဖြင့် down ၃ခုရှိတယ်စတုကာမာဆိုရင်အနာ၄နားရှိတယ်ထိတ်စွတ်မှတ်တုံးမဟုတ် down ၄ခုရှိတယ် အဲ့လိုပဲပြင်စကံမှာဆိုရင်အနာ၅နားရှိတယ်ထိတ်စွတ်မှတ်တို့မဟုတ်တောင်းက၅ခုရှိတယ်သူ့မှာအနာ6ခုတောင်း6ခုရှိတယ်သူ့မှာအနာ၈ခုနဲ့ထိတ်စွတ်မှတ်တို့မဟုတ်တောင်း8ခုသူက6ခုပေါ့နော်အဲ့လိုမျိုးရှိကြတယ်ကြဘဟုကာကျောင်းတွေကိုလည်းသဘောပေါက်ပြီဆိုရင်လက်ကျင့်ခန်းတိတက်တမ၅ခုပြေဆိုကြည့်ကြမယ်နံပါတ်1မိကွန်းက စတုကံတစ်ခ no? no? <sm> <Bro Chapter> ုမှာတဲ့အနာဘယ်လောက်ရှိသလဲတဲ့စတုကံเนาะစတုကံစတုကံဆိုတာအနာလေးခု ਨੇ ပေါက်ခတ်ထားတဲ့ပုံတိုင်းကိုခေါ်တယ်เนาะအဲတော့ကြောက်မလို့အနာလေးခုရှိတယ်เนาะဒါစတုကံအမျိုးအစားလေးခုရှိတယ်အဲဒီစတုကံတစ်ခုမှာထိတ်စွတ်မှာဘယ်လောက်ရှိလဲအနာလေးခုရှိတယ်လို့ဒီထိတ်ကထိတ်စွတ်မှာ၄၄လေးခုရှိတယ်ဒါလေးခုเนาะနောက်နံပါတ်၃မိကုန်းကတင်းသီးတဲ့ပြည်ကြီးပုံ၃မျိုးရဲ့အမိများကို ဖောပြပါတင်းသေးတဲ့ပြည်ကြီးပုံ၃မျိုးရဲ့အမိဆိုတော့သေတော့ပြည်ကြီးပုံတွေအများကြီးတီလာခဲ့ပြီတရိကန်တို့စတုကန်တို့စတူရန်တို့ပြစ်စကန်တို့အိုက်တဲ့ရမှာအများကြီးတဲ့ရမှာတားတို့တမီးတို့နှစ်သက်တဲ့၃မျိုးကိုဖောပြပေးနိုင်တယ်เนาะအခုနံပါတ်၄မေကွန်ကိုကြည့်မယ်တော့မှစတုကန်ဒုံတဲ့ဒုံမှာအနာအမိများရှိတယ်ကြီးတဲ့တေချာကြည့်မယ်နော်ဆရာမတို့၄လာနေတာပြည်ကြီးပုံကြောင့်ပြည်ကြီးပုံဆိုတာတော့မှစတုကန်ပေါ့ သူရဲ့ညနေတစ်ဖက်ပြည်ကြီးပုံဒီတောင်းမှဆတုကံလို့လေးလာခဲ့အခုတွေ့နေတာတောင်းမှဆုကံဒုံတောင်းမှဆုကံဒုံဖြစ်တဲ့အတွက်ကြောင့်မလို့ဒီပုံကိုမြင်ရမယ်เนาะဒီပုံကိုမြင်ရမယ်သူ့မှာအနာဘယ်လောက်ရှိလဲလို့မေးတဲ့အတကြောင်မလို့အနာအရင်အတွက်ဟိုးထိတ်ဖက်တင်းကားစာစားစာချင်းတင်းကားစာမတင်ခဲ့တဲ့အကြောင်းပေါ့အနာသောင်းယူမယ်ဆိုရင်အပေါ်မှာအနာသောင်း၄ခုအောက်မှာလည်းအဲ့ဒီအတိုင်းပဲအနာသောင်း၄ခုသို့5ခုဘေးမှာအိမ်မှာတက်နေတဲ့အနာသောင်းကလည်း၄ခု ဆိုတော့အားလုံးက၄၃၄၂အသားဆောင်၁၂ခုဖြစ်တယ်เนาะနောက်နံပါတ်၅ပြည်ကြီးပုံညက်နေပြင်၆ခုပါတယ်ပုံနှမျိုးพอပြပါတယ်เนาะပြည်ကြီးပုံညက်နေပြင်၆ခုပါတယ်ပုံတစ်ခုတည်းမပါဘူးပြည်ကြီးပုံညက်နေတစ်ခုဆိုလို့ရှိရင်ဆရာမတို့ကဒီပြည်ကြီးပုံတွေပြောလိုက်ရင်မယ်ပြည်ကြီးပုံ၆ခု ਨੇ ဖွဲ့စည်းထားတဲ့ပုံနှမျိုးဆိုတော့ဒီပုံပဲတောင်းအောင်ပါဒီပုံပြည်ကြီးပုံ၆ညက်နေပြင်၆ခုပါတာဒါတော့မစုกันတော့ ตะปုံยะบิหน้าปုံสแกกเนี่ยเนี่ยแล้วตะคูอ่ะคู่บาดงตู่มาปิญญีญณะเปลี่ยน6คู่อปออ้าว1คู่ฌีณอ2คู่เบ1คู่เนาะแกนมะ6ก็ด้าวมาสตุกันเยสตุยันเยปิญญกานเยปုံ3မျိုးรูก็ปုံจันทร์ตะคู่ซีซั่วไปไข่เนี่ยเนาะอะแล้วด้าวมาสุกันสร้อ ပြပြအချက်ကလေးเนาะဒီပုံလေးဆွဲမယ်နောက်စတူရန်ဆိုတော့အနားတွေအားလုံးညီတဲ့ပုံကိုဆွဲလိုက်မယ်เนาะပြေစံကဆိုတော့၅နားပါတဲ့ပုံကိုဆွဲမယ်เนาะနာမည်လေးတွေလည်းတက်ပေးမယ်เนาะဒီလိုအထင်းမှာတက်လဲရရတဲ့အောက်ခြေတွေမှာတက်လဲရရတယ်เนาะ